ပရိသတ် ဂျီရို အားလုံးပဲ မင်္ဂလာပါ ဆယ်လီ insider ကနေ ကြည့်ဆိုလိုက်ပါတယ် ပရိသတ် ဂျီရို ရေ တင်စာဝင်းကျော် ကိုတော့ မသိမဲ့လူ ရှိမှာ မဟုတ်ပါဘူးနော် တင်စာဝင်းကျော် ဟာ ဆိုရင် အမိုက်စားခန္ဓာ ကောက်ကြောင် လှနဲ့ ပရိသတ်ရေ အသဲဆွဲ မင်းသမီးလေးပါ တင်စာဝင်းကျော် ကတော့ 1989 ခုနှစ်မှာ မွေးဖွားခဲ့ပြီးတော့ အနုပညာလောကတွေကိုတော့ ကြော်ညာတွေ ရိုက်ရင်းနဲ့ စတင်ဝင်ရောက်လာပါတယ် ဒီလိုနဲ့ပဲအဆက်အသွယ်တွေရလာတဲ့အချိန်မှာတော့သရုပ်ဆောင်ပိုင်းကိုကူးပြောင်းလိုက်ပြီးတော့သရုပ်ဆောင်လုပ်ငန်းတွေကလည်းသူ့ကိုမျက်စိကျလာတာနဲ့ပဲစာချုပ်တွေလာချုပ်ကြပါတယ်။တင်စာဝင်းကျော်ဟာဆိုရင်တစားတစားနဲ့ကြားရဇက်ရုပ်တွေမှာအကောင်းဆုံးသရုပ်ဆောင်ခဲ့ပြီးတော့နေရာတစ်ခုရလာပါတယ်။သူမကိုမြန်မာနိုင်ငံမှာနေမကပဲနဲ့တခြားနိုင်ငံနေကပါတီးသွားစေတာကတော့ရွှေကြဆိုတဲ့ဇာတ်
ယုံတင်ပြသခဲ့ပါတယ်တယုဆောင်တင်စားဝင်ကျော်ကနိုင်ငံရေးအခြေအနေတွေမငြိမ်မသက်ဖြစ်လာတဲ့အချိန်မှာလေပရိသတ်တွေဘက်ကနေအမန်တရားဘက်ကရောအပြေအဝပါဝင်ပေးခဲ့ပါတယ်။အမန်တရားဘက်ကနေပဲရက်တီခဲ့ပြီးတော့ဆန္ဒပြပွဲတွေတပိတ်ပွဲတွေတိုင်းမှာပါဝင်ခဲ့သလိုပဲဒီလိုမျိုးရုံးကန်နေရတဲ့တခြားပြည်သူတွေဘက်ကလည်းအားရင်အားသလိုလိုအပ်တာတွေကူညီထောက်ပံ့တတ်ပါတယ်။ဒီကြားထဲမှာဒန်ဆာ၊ဂျင်းထရိနာရဲရင်မိုးနဲ့လည်းနှစ်ဦးသားချစ်နေကြတဲ့ပုံရိပ်လေးတွေတက်လာပြီးတော့ပရိသတ်တွေကလည်းတင်စားဝင်ကျော်ပြောနေရတာကိုမြင်တော့ဝိုင်းပြီးတော့သဘောတူနေတာပါချစ်သူတက်တန်းကလည်းနှစ်နှစ်ကျော်လောက်ကိုရှိခဲ့ပြီးတော့တကယ်ကိုမှလိုက်ဖက်ညီတဲ့အတွဲလေးဖြစ်ခဲ့ပါတယ်အဲ့ဒီနောက်မှာတော့တင်စာဝင်းကျော်ကပုံမှန်လိုပဲအွန်လိုင်းမော်ကသပိတ်တစ်ခုဆင်နွှဲခဲ့ပြီးတော့နမ်မွေဆန်နဲ့အတူအဖမ်းခံလိုက်ရပါတယ်သူတို့ကိုဖမ်းဆီးရတဲ့အကြောင်းပြချက်ကလည်းတင်စာဝင်းကျော်နဲ့နမ်မွေဆန်တို့ကဆက်စီပုံနဲ့အဖော်ချုပ်ပုံနဲ့တင်လွန်ပြီးတော့မြမယဉ်ကျေးမှုကိုဖျက်ဆီးနေတယ်ဆိုတဲ့အကြောင်းပြချက်နဲ့ပါဒီလိုကြောင့်ဖန်စီခံရပြီးမှတော့တင်စာဝင်းကျော်ရဲ့ပရိသတ်တွေသူမနဲ့ပတ်သက်တဲ့အမှုပညာရှင်အတိုင်းဝိုင်းတွေကလည်းသူမလွတ်ဖို့ကိုပဲဝိုင်းစုတောင်းနေကြပါတယ်မိတ်ကက်စီယာတချို့ဆိုရင်လည်းတင်စာဝင်းကျော်ကိုလွတ်စေခြင်းလို့ငိုယူနေကြတာပါဒီလိုထဲမှာသူမရဲ့ချစ်သူဖြစ်တဲ့ရဲရင်မိုးကလည်းတင်စာအတွက်လိုအပ်တာမှန်သမျှကိုအပြင်ကနေထောက်ပံ့ပေးနေပြီးတော့တင်စာကိုဘလောက်လွမ်းကြောင်းနေဇက်တိုက်တင်လာခဲ့ပါတယ်မကြသေးခင်ကပဲအဲ့ဒီ post တွေကိုသူကိုယ်တိုင်ပြန်ဖြတ်သွားပြီးတော့ပရိသတ်တွေကလည်းတင်စာနဲ့ပြတ်သွားပြီလားလို့မေးခွန်းထုတ်နေတာတွေကိုလည်းမီဒီယာတွေကိုအသိပေးပြီးတော့ဖြေရှင်းလာခဲ့ပါတယ်။ရဲရင်မိုးကတော့တူတူရှိနေကြတော့ကလည်းတယောက်နဲ့တယောက်လိုအပ်တာတွေဖြည့်ဆည်းပေးခဲ့တာပါ။စပွန်ဆာယူခဲ့တာလည်းမဟုတ်ပါဘူး။ဒီလိုတွေမဖြစ်ခင်ကတည်းကတယောက်နဲ့တယောက်ကအရင်ကြီးချစ်ကြတာတော့လည်းမဟုတ်ပါဘူး။ရန်ခဏခဏဖြစ်ပြီးတော့တွဲလိုက်ပြက်လိုက်နေပါပဲ။ဒီလိုမျိုးစကားလုံးလှလှလေးတွေတင်စာဝင်ကျော်ထောင်ကျနေတုန်းမှပြောပြီးတော့လန်ခွဲသွားတဲ့အတွက်ကြောင့်မို့လို့ပရိသတ်တွေကလည်းမမတင်စာအစအရန်ကုန်မှာဒေါသထွက်နေကြပါတယ်။တင်စာဝင်ကျော်ရဲ့မိခင်ဖြစ်သူကတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့သမီးလေးထောင်ကျသွားတဲ့အချိန်ကနေစပြီးတော့ရဲရင်မိုးကအကြောင်းမျိုးမျိုးပြပြီးတော့လန်ခွဲနေတာပါ။အစကတည်းကဒီကောင်လေးကသမီးနာကိုကပ်ပြီးတော့နမဲကြီးအောင်လှုပ်ချင်နေတယ်ဆိုတော့သိပါတယ်ဒီလိုမျိုးသူ့အကြောင်းကိုစစောတီးသွားတော့လဲကန့်ကောက်တာပေါ့ဆိုပြီးတော့ပြောလာခဲ့ပါတယ်